ထာမီသားစုကထာမမလေးနဲ့ဦးလေးဖြစ်သူထန်လင်းကျန်းတို့စစ်သူမိသားစုရဲ့မြောက်ကျင်းထောင်ကြီးတွေကိုရောက်ရှိလာခဲ့ပါတယ်။အဲမှာတော့မြေမကောင်းနှိပ်စက်ခံထားတဲ့အဖိုးကြီးတယောက်ကဘဒူတွေလည်းစစ်သူဆိုတဲ့တကူကြီးမင်းကငါသိရင်တော့ခွန်းလို့ဘူးဆိုပြီးအော်ရနေခဲ့ပါတယ်။လက်တွေခြေတွေတင်မကပဲမျက်လုံးတွေပါဖောက်ထုတ်ပစ်ခဲ့စစ်သူမိသားစုရဲ့ရက်ဆက်မှုကိုမြင်ပြီးထန်ယူရီကအောင်းနေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲဦးလေးဖြစ်သူထန်လင်းကျန်းခမရအာရှရဲ့မိသားစု၄ခုတည်းကျူကောင်းမိသားစုအကြီးကဲမဟုတ်ဘူးလား။ဘာလို့ဒီလောက်ထင်နေသည်ဖြစ်သွားရတာလဲဆိုပြီးအောင်းတကြီးမေးလိုက်ပါတယ်။ဖိုးကြီးကလည်းအတန်ကြားတာနဲ့မင်းတို့ကထာမီသားစုပါပဲနောက်ဆုံးတော့ငါတို့ကိုလာခဲ့မဲ့သူပေါ်လာပြီဆိုပြီးဝမ်းသာအားရနဲ့ပြောနေခဲ့ပါတယ်တကယ်လို့ထာမမလေးကအချိန်မီရောက်မလာရင်တို့ကဒီမှာတင်တည်သွားမှာဖြစ်ပါတယ်ထာမလေးကအဖိုးကြီးကိုအကြီးကဲတို့ရဲ့တန်ရာကိုကျမတို့ကူတာပေးပါမယ်ဒါနဲ့စစ်သူမိသားစုကဘာလို့ခမားတို့ကိုဒီမှာအချင်းချထားရတာလဲတီးကျင်စိတ်နဲ့မေးလိုက်ပါတယ်အဖိုးကြီးကလည်းကျူကောင်းမိသားစုချိုးဝှက်ချက်ဖြစ်တဲ့ဝင်းရင်စာချုပ်ဝင်းရင်သားရဲ့အကြောင်းရှင်းပြလိုက်ပါတယ်အဲ့ဒီသားရဲတွေကသခင်အသက်ရှင်နေတွေ့ဘာတော့မှမသိနိုင်တဲ့အတွက်စစ်သူမိသားစုကအဲ့ဒီမသိနိုင်တဲ့ဂုံတက်တီကိုအတုံးချသူတို့ထောင်းနှိပ်ဆက်ကစွန့်ရင်တွေထုတ်ယူနေတာဖြစ်တယ်လို့ပြောပြလိုက်ပါတယ်ဆက်လက်ပြီးအဖိုးကြီးကနာကြီးဆက်ကောင်းတဲ့အဖြစ်အပျက်ကိုပြောပြလိုက်ပါတယ်သူတို့ရဲ့မျိုးနွယ်စုကောင်းဆောင်ကသခင်လေးရဲ့အသက်ကိုငှဲ့ပြီးစစ်သူရဲ့အလိမ်ညာမှာမိသွားခဲ့ပေမဲ့စစ်သူမိသားစုကတော့ခရီးမတည်ပဲသခင်လေးကိုသူတို့ရှိမှတယ်နေရနှိပ်ဆက်ပြခဲ့တာပါဒါကြောင့်လဲကောင်းဆောင်တဲ့သခင်လေးကမာမာနာတဲ့ကိုယ့်ကိုအဆုံးစီရင်သွားခဲ့ကြပြီကျန်တဲ့သူတွေကတော့စစ်သူမိသားစုကိုတွေးကြည့်ပြန်ဆက်ဖို့အတွက်ပဲအသက်ဆက်နေရတာလို့ဝမ်းနည်းစွာနဲ့ပြောပြလိုက်ပါတယ်။ထမမလေးကအကြီးကဲတို့စိတ်မပူပါနဲ့စစ်သူမိသားစုကိုကျမတို့တုတ်တင်ပြီးသွားပါပြီ။အပြင်ထွက်ကျင်သိပါလိမ့်မယ်လို့အေးအေးဆေးဆေးပဲပြန်ပြောလိုက်ပါတယ်။အကြီးကဲတို့ရဲ့တန်ရာကိုလည်းကျမတို့ထံမိသားစုကဆရာဝန်တွေတလားတွေပြောင်းကူပေးမယ်လို့ခရီးပေးလိုက်တာကြောင့်ကျူကောင်းမိသားစုကထမမလေးကိုကျေးဇူးတင်သွားပြီ။နောင်ကျအသက်ပေးဖို့လိုရင်တော့အသင့်ပဲလို့ပြောနေခဲ့ပါတယ်။ဒါကိုကြားလိုက်ရတဲ့ညီမဖြစ်သူယူရီကတော့မမတကယ်တော်တာပဲစစ်သူနဲ့ဝမ်မိသားစုရဲ့ပိုင်ဆိုင်မှုတွေကိုသိမ်းလိုက်ရုံနဲ့မကပဲအခုကျူကောင်းမိသားစုရဲ့တစ္ဆာရှိမှုကိုမရလိုက်ပြီဆိုပြီးအားချနေခဲ့ပါတယ်ဒီလိုနဲ့ထံမိသားစုကအာရှမှာအင်အားကြီးဆုံးဖြစ်လာဖို့လမ်းစာပေါ်လာခဲ့ပါတယ်အဲ့ဒီအချိန်မှာထံမမလေးရဲ့ဦးလေးကထံမမလေးကိုခေါ်ပြီးအခုဆိုရင်တခြားပြန်ဘက်တွေလည်းမရှိတော့ဘူးဒါကြောင့်ထံမိသားစုရဲ့မျိုးနွယ်စုခေါင်းဆောင်ရာတူမင်းကိုလွှဲပေးမယ်လို့ပြောလိုက်ပါတယ်ထံမမလေးကလည်းချက်ချင်းပဲခေါင်းဆောင်ရာတူကိုလက်ခံလိုက်ပြီးဓမ္မမိသားစုကိုဦးဆောင်ပြီးတကဘာလုံးကိုစိုးမိုးပြမယ်လို့ယုံကြည်ချက်ပြည့်နဲ့ပြောနေခဲ့ပါတယ်ဒါမှစိတ်ဝင်စားဖို့ကောင်းတာကထမမလေးရဲ့နောက်ထပ်ခြေလမ်းပဲဖြစ်ပါတယ်။သူမခေါင်းဆောင်ဖြစ်တာနဲ့ချက်ချင်းပဲစစ်တပ်တွေကိုစုစည်းပြီးပုံကန်နေတဲ့အဖွဲ့တွေကိုတုတ်တင်ဖို့ပြင်လိုက်ပါတယ်။ဒါမှဦးလေးဖြစ်သူကငါတို့ကပရာဟိတအဖွဲ့မဟုတ်ဘူး။ဘာလို့ဒီလောက်ပြင်ပန်းခံနေတာလဲလို့မေးတဲ့အခါမှာတော့ထမမလေးရဲ့မျက်လုံးတွေကအယောင်တောက်သွားပြီ။ဒါစုပြင်ဖြစ်ချင်တဲ့အရာမဟုတ်သူရဲ့ဆန္ဒမှန်သမျှဓမ္မချုံချင်းမရှိအကောင့်ထဲပေါ်မယ်ဓမ္မသူ့တဲ့ဒါသလည်းဖြစ်လာပြီးမယ်လို့ပြက်ပြက်သားပြောနေခဲ့ပါတယ်။တစ်ဖက်မှာလည်းယုံမိသားစုရဲ့အထီးဆုံးခင်မလေးယုံလင်းတို့ကစုပြင်ကိုအသက်နဲ့ရင်ပြီးကဲလိုက်တာကြောင့်စုပြင်ကကျေးဇူးတင်စကားဆိုတော့မှမာနာခဲလေးယုံလင်းလူကနင်းကိုစိတ်ပူလို့မဟုတ်ဘူးငါဖိုးရဲ့တန်ရာကိုကူပေးမဲ့သူမရှိမှဆိုကဲတာဆိုချက်ကိုချက်ကန်နဲ့ပြန်ပြောနေခဲ့ပါတယ်ဒါမဲ့အေးစိနားမဲ့အချိန်မှာပဲပြဿနာတစ်ခုကပေါ်ပေါက်လာခဲ့ပါတယ်အာရှတိုက်ရဲ့အားကိုးရတယ်လက်ကျန်ကြီးလို့အားလုံးကထင်ထားတယ်ငကားရဲ့ကလေးကစူးပြင်ကိုရုပ်တဲ့ရန်သူလို့တဘောထားတိုက်ခိုက်လာပါတော့တယ်အရင်ကတားရိုင်းလိုင်းတွေကိုသူတို့တွန်းလှန်ခဲ့ကြပါမယ်အခုတော့စူးပြင်ကိုတိုက်ခိုက်လာခဲ့တာပဲဖြစ်ပါတယ်တကယ်တော့သူတို့ရောက်နေတဲ့နေရာကဘာမီရဲ့ထိပ်တန်းရှုပ်ဝက်ချက်တွေရှိပစ်စတာဖွဲ့စည်းပိုင်းနဲ့ဖြစ်နေလို့ပဲဖြစ်ပါတယ်ဒီညကိုကျူးကျော်သူမှန်သမျှအသက်ရှင်လည်းပြန်မထွက်ရဘူးဆိုတဲ့စီးမြင့်ကြောင့်စူးပြင်ကိုတတ်ဖို့ကြိုးစားနေတာပဲဖြစ်ပါတယ်ပြိုင်ဘက်ငကားအဂရစ်ကဝင်းရင်ကူနဲ့ပဲအဆင့်ရှိတဲ့ဒိုင်းဒိုင်းလောက်ပုတ်ကိုဖြစ်တာကြောင့်စူးပြင်ငကားဝဲခံစစ်ကတော့အလွယ်တကူပျက်စီးသွားခဲ့တာပဲဖြစ်ပါတယ်အဲ့ဒီအချိန်မှာပဲစူးပြင်ကငကားခွေးရဲ့လေချင်ဆင့်ကိုရောက်နေတာဒီဖိုးရဲ့တိုက်ခွက်ကမတားနိုင်ဘူးသူငါမသိသေးတဲ့စွမ်းအားတစ်ခုကိုသုံးနေတာပဲဖြစ်ရမယ်ဒါကြောင့်စူးပြင်ကလည်းခံစစ်တဲ့တိုက်စစ်ကအကောင်းဆုံးဆိုပြီးသူရဲ့ပြင်းထန်ဆုံးတိုက်ခွက်ဖြစ်တဲ့မိစ္ဆာဖိနဲ့လက်တီးအပီပြင်ထိုးလိုက်ပါတယ်ဒီအချိန်မှာပဲယုံလင်းလူကစူးပြင်ကလူတွေကိုကယ်တင်ခဲ့တာမှာခွင့်လွှတ်ပေးဖို့ပြောလိုက်ပေမဲ့ငကားကအဖိုးကြီးကတော့နားမထောင်တဲ့ပြင်သူကယုံလင်းလူရဲ့မှတ်ညံကိုပါဖျက်ပစ်ပြီးထားလိုက်လို့ရပါမယ်စူးပြင်ကသူတို့အတွက်အန်တယ်များလုံးတာကြောင့်တေကိုတေရမယ်ဆိုပြီးတပ်ဖို့ဆုံးဖြတ်လိုက်ပါတယ်စူးပြင်ကတော့အရှုံးမပေးဘူးအာရှတိုက်ကြီးတစ်ခုလုံးဘေးဒုက္ခကြုံနေခြင်းခမားတို့လိုနာမည်ကြီးလဲချမ်းနှစ်ယောက်ကဒီလိုအေးစိမ့်တဲ့တောင်ပေါ်မှာပုံအောင်နေတာတကယ်ရှက်ဖို့ကောင်းတဲ့လောက်ရပဲဆိုပြီးအဖိုးကြီးတွေကိုရက်ခွဲဖြစ်ဖို့ပြင်ဆင်လိုက်ပါတယ်